အားလုံးသိကျင်နေကြတဲ့ကိုရီးယားကိုသွားလို့ရှိရင်ဘယ်လောက်ကုန်ကျစရိတ်ရှိလဲဆိုလို့ရှိရင်ကျွန်တော်ပြအပြင်ပြောပြရမယ်ဆိုလို့ရှိရင်ဗီဒီယိုလေးကကိုရီးယားကိုကြောင်းချောင်းနိုင်ပတ်သက်ပြီးတော့အခြေခံနေစပြီးတော့ပြပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကိုရီးယားကိုကြောင်းချောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လုံးဝမြင်းနှီးတဲ့လူတွေလုံးဝအခြေခံနေစပြီးတော့ကျွန်တော်အကြမ်းဖျင်းပြောပြပေးသွားမှာမလို့ကိုရီးယားကြောင်းချောင်းတာဘယ်လိုလုပ်ရလဲဆိုတာကိုလုံးလုံးမသိတဲ့လူတွေအတွက်ကိုကြည့်တဲ့ဗီဒီယိုလေးဖြစ်ပါတယ်ကိုရီးယားကိုကြောင်းချောင်းတော့မယ်ဆိုလို့ရှိရင်ဒီ process အမှန်ကကိုရီးယားရဲ့အကြောင်းတွေကိုလိုက်ရှာကိုတက်ရှင်တဲ့ကိုရီးယားရဲ့အကြောင်းတွေကိုလိုက်ရှာကိုရီးယားအကြောင်းနာမည်သိပြီဆိုလို့ရှိရင်အဲ့ဒီအကြောင်းကိုကောင်းကောင်းရှောက်ပေးနိုင်တဲ့ agency ကိုရှာပြီးအဲ့ဒါဖြစ်ပါတယ်အဲ့ဒါတော့ကြောင်းချောက်တဲ့ process ကအမှန်ပါဒါပေမဲ့မြန်မာကျောင်းသားတွေတော်တော်များများကဒီကိုရီးယားရဲ့အကြောင်းနာမည်တွေနဲ့မြင်းနီးရရှိရဲနောက်ပြီးကိုရီးယားအကြောင်းတွေအကုန်လုံးတော်တော်များများမသိကြရများတဲ့အတွက်ကြောင့်ဒီလူအများစုနဲ့အဆင်ပြေတာဆိုလို့ရှိရင်ကိုက agency ကိုရှာပြီးအပ်တာဖြစ်ပါတယ်ဒီမှာ agency မှာအပ်မယ်ဆိုလို့ရှိရင် agency ကြီးတွေကဘယ်လောက်ရှိရဲဆိုလို့ရှိရင်ကျွန်တော်သိရသလောက်ဆိုလို့ရှိရင်ဒေါ်လာ600နေပြီးတော့800ကျားမှာဒီ agency ရဲ့အတီးတီးလိုက်တို့လူတွေယူတဲ့ rate တွေရှိပါတယ်အဲ့ဒါကမှတချို့ကြောက်လဲမြန်မာငွေကြီးက4ယောက်နဲ့တွက်ပြီးတော့ဒီဒေါ်လာ600ကို4ယောက်နဲ့တွက်ပြီးယူတဲ့ agency တွေလည်းရှိတယ်နောက်ပြီးရင်တချို့ကြောက်လဲဒေါ်လာ600ကိုမြန်မာငွေ rate 3000နဲ့ယူပြီးတော့အဲ့လိုမျိုး agency ကြီးပေးရတဲ့ agency လည်းရှိပါတယ်အခုဒီဗီဒီယိုလေးကတော့ကျွန်တော်ကိုယ်တိုင် default language program အတွက်ကိုကျောင်းသားတယောက်အနေနဲ့လုပ်ခဲ့ရတဲ့ process အဆင့်ဆင့်ကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကိုက agency အပ်လိုက်ပြီဆိုလို့ရှိရင်ပထမဆုံးစလုပ်ရမယ့်ဥစ္စာစီးလို့ရမှာဖြစ်ပါတယ်အခုကတော့စီးတွေကတော့အခုပေါက်ကြီးတွေကတချို့ကြောက်လဲ10သိန်းတချို့ကြောက်လဲ15သိန်းတချို့ကြောက်လဲ8သိန်းဆိုပြီးတော့တီးတီးပေါက်ကြတာရှိပါတယ်တချို့ကြောက်လဲဘောပေတွေနဲ့ဒီယူကြတာလည်းရှိပါတယ်တချို့ကြောက်လဲဒီလိုမျိုးဒီကိုရီးယားတွေဘာတွေဘက်ကလည်းယူပေးကြရလည်းရှိတယ်မြန်မာထိုင်းတဲ့လူတွေလည်းရှိပါတယ်အခုကတော့ဒီစီးဖို့ကင်ကတော့ဒီចောင်းသားတိုင်းဒီကိုရီးယားကိုလောက်တော့မယ်ဆိုလို့ရှိရင်စီးစာယူဆိုတွေကတော်တော်လေးကိုကြိုးစားရတဲ့တော်တော်လေးကိုလောင်ရတဲ့နေရာဖြစ်ပါတယ်ဒီစီးဖို့ကင်လူမှာလူရမယ့်နေရာမှာတော်တော်လေးကိုစိတ်ပင်ပန်းမှုတွေအများကြီးနဲ့လုံးဝတော်တော်များများကြိုးစားရတဲ့နေရာကြီးဖြစ်ပါတယ်စီးဖို့ကင်ကတော့အဲ့မှာစီးဖို့ကင်မှာတချို့ဆိုရင်အလိန်ခံရတယ်လည်းများတယ်တချို့ကြလည်းငွေကြိုလဲခိုင်းပြီးတော့တကယ်လည်းမဟုတ်ဘဲနဲ့မေးတူတွေနဲ့ပို့တာတွေပါလည်းရှိတယ်ဒီမေးတူတွေနဲ့ကဒီမေးပုံတွေကိုပြင်ထားပြီးတော့မှအဲ့လိုမျိုးပို့ပေးတဲ့လူတွေလည်းရှိတယ်စီးမှာတော့လုံးဝစကန်တွေတော်များပါတယ်အားကြောင့်မို့စီးကိုငွေကြိုလဲတော့မယ်ဆိုလို့ရှိရင်တော်လေးကိုတတိထားပြီးလွှဲကြပါစီးနေရင်အလိန်ခံရတဲ့လူတွေ10သိန်း30အလိန်ခံရတဲ့လူတွေအများကြီးရှိပါတယ်နောက်ပြီးတော့ကိုချောင်းမဲ့ကြောင်းอ่ะဆိုလို့ရှိရင်စီးပုတ်ကင်ကိုစီးရစောင့်ပေးတဲ့အကြောင်းလားစီးမဆောင်ပေးတဲ့အကြောင်းလားဆိုပြီးတော့ရှိပါသေးတယ်တကယ်လို့စီးဆောင်ပေးတဲ့အကြောင်းဆိုရင်တော့ကိုကစီးပုတ်ကင်ကိုရဖို့အတွက်လူရဲ့နေရာမှာကိုကလူဖို့အခွင့်အရေးကအများကြီးသက်စားလို့ရှိရင်တစ်ခါနှစ်ခါပို့ပြီးတော့လူဖို့အခွင့်အရေးရှိပါတယ်တချို့ကြောင့်လည်းစီးပုတ်ကင်ကိုစီးမဆောင်ပေးတဲ့အကြောင်းတွေဖြစ်တဲ့အတွက်ကြောင့်စီးပုတ်ကင်ကိုမရမကကြိုးစားပြီးတော့ယူရတဲ့အနေအထားတွေလည်းရှိပါတယ်ကိုကဟုတ်ပြီစီးပုတ်ကင်ရသွားပြီဆိုလို့ရှိရင်ကိုရတဲ့ဒိတ်ကိုမှန်းပြီးတော့ရန်ကုန်မှာမိုဖာရုံးကိုသွားပြီးတော့မိုဖာဝင်ပြီးလို့ရှိရင်တန်ရုံးမှာတဆင်းစီးပုတ်ကင်ရထားတဲ့ဒိတ်နဲ့ပတ်သက်ပြီးတော့ဒီစားရဆိုင်တွေကိုတန်ရုံးတဆင်းသွားပြီးတော့ဝင်ရတာဖြစ်ပါတယ်ဟုတ်ပြီကိုကစီးပုတ်ကင်တွေပါရပြီးပြီဆိုလို့ရှိရင်ကျောင်းအင်တာဗျူးဝင်ရမှာဖြစ်ပါတယ်အဲ့ဒီမှာတချို့အခု BCN ကျောင်းတွေဆိုလို့ရှိရင်အင်တာဗျူးကအနည်းငယ်ပို့ပြီးတော့ကြိုးစားပြီးတော့ပြင်ဆင်ရတဲ့ဘိုင်းတွေရှိပါတယ် BCN ကျောင်းတွေကအင်တာဗျူးကနည်းနည်းလေးတော့ကြိုးစားရပါတယ် BCN ကျောင်းတွေလျှောက်တော့မယ်ဆိုရင်ရိုး AN ကျောင်းတွေကတော့အင်တာဗျူးကလွယ်တာများပါတယ်တာကြီးဆိုးကနေမှဒါဒီကျောင်းအင်တာဗျူးတွေကအဆင်မပြေဖြစ်တာဖြစ်ပါတယ်ကျောင်းအင်တာဗျူးတွေတော်များများတော့လွယ်လွယ်ကူနဲ့အောင်ကြဖြစ်ပါတယ်အားကြောင့်မို့ကျောင်းအင်တာဗျူးတွေပြင်ဆင်တော့မယ်ကျောင်းအင်တာဗျူးတွေဖြေတော့မယ်ဆိုရင်တာကြီး stress တွေမများပါနဲ့ကျောင်းအင်တာဗျူးကတော့တော်လေးကိုလွယ်ပါတယ်ဒီကျောင်းလျှောက်တော့မယ်ဆိုလို့ရှိရင်လည်း study plan နဲ့ personal statement ကတော့မဖြစ်မနေလိုအပ်တဲ့အရာတွေဖြစ်ပါတယ်အဲ့ဒီမှာတချို့တွေကဆိုလို့ရှိရင် study plan တွေ personal statement တွေလူများကိုရေးခိုင်းကြတာလည်းရှိပါတယ်အဲ့လိုရေးခိုင်းတာကဒီရေးတဲ့လူကြီးရေးပေးတာ study plan တွေ personal statement တွေကတော့အကောင်းတွေရလာပြီမဲ့ကိုခွန်ရေးထားမှုတဲ့အတွက်ကြောင့်ဒီလိုမျိုးကျောင်းကို interview မေးမဲ့ဆရာတွေကဒီ personal statement တွေကိုပို့ထားတဲ့ personal statement တွေ study plan တွေကိုကြည့်ပြီးတော့ကို interview ပြန်မေးမှာဖြစ်တဲ့အတွက်ကြောင့်ကိုခွန်ရေးထားမဟုတ်လို့ရှိရင်တေချာခဏမသိရင် interview ရဲ့နေရာမှာတိုင်ပတ်နိုင်ပါတယ်အဲဒါကြောင့်မို့ကိုယ်ပဲစူးစမ်းအထောက်ပြီးတော့ရေးတာတော့အကောင်းဆုံးဖြစ်ပါတယ်အဲ့ဒီမှာဘယ်လိုမျိုးရေးရမလဲဆိုလို့ရှိရင်ကိုကကျောင်းပြီးသွားတဲ့အခါမှာဘယ်လိုသင်တန်းတွေတက်နေတယ်10တန်းအောင်ပြီးတဲ့အခါမှာဘယ်လိုသင်တန်းတွေတက်နေတယ်ဘယ်နှစ်ခုနှစ်မှာဘယ်သင်တန်းတက်တယ်ဘယ်လို community သင်တန်းတက်နေတယ် English speaking တွေတက်နေတယ်အဲ့လိုမျိုးတွေမှာကိုကကျွန်တော်ဆိုလို့ရှိရင်ကိုက business management တွေဒီမှာမြန်မာပြည်မှာလည်းသင်တန်းတွေအများကြီးတက်ထားတယ်နောက်ပြီးလို့ရှိရင်ကိုရီးယားမှာလည်းဒီလို business management နဲ့ပတ်သက်ပြီးတော့သင်ယူနေဆိုပြီးတော့ကျွန်တော်ရေးခဲ့တာဖြစ်ပါတယ်အားကြောင့်မို့ဒီ personal statement တွေကကိုယ်တိုင်ပဲစူးစမ်းအထောက်ပြီးတော့ရေးတာတော့အကောင်းဆုံးဖြစ်ပါတယ်ဒီ personal statement နဲ့မသိလို့ရှိရင်လည်းကျွန်တော်ရဲ့ဒီ TikTok အကောင့်ဒီမှာလာပြီးတော့မေးလို့ရပါတယ်ကျွန်တော်လုပ်အားလို့ရှိရင်တေချာလေးကိုပြန်ပြီးတော့ပြပြပေးနေပါတယ်ဗျနောက်ပြီးတော့ကျောင်းကြီးရဘယ်ချိန်မှာသွင်းရမလဲဆိုလို့ရှိရင်ခုနကကျွန်တော်တို့ကျောင်းအင်တာဗျူးအောင်သွားပြီဆိုတဲ့အချိန်မှာကျောင်းကြီးရသွင်းရမှာဖြစ်ပါတယ်အဲ့ဒီကျောင်းကြီးသွင်းလို့ရှိရင်ကျောင်း AN ကျောင်းခေါ်စာချပေးမှာဖြစ်ပါတယ်ကျောင်းခေါ်စာချပြီးတော့မှကိုကတန်ရုံးတွေပါဝင်လို့ရှိရင်အဲ့လိုမျိုးဆင်းဆက်သွားလို့ရဖြစ်ပါတယ်ဒီမှာဂျပန်နဲ့ကိုရီးယားနဲ့ကွာတဲ့အချက်ကဂျပန်ကတော့ဒီ COE တွေပါအောင်ပြီးတော့မှဒီကျောင်းကြီးတွေပါသွင်းရတာဖြစ်ပြီးတော့ဒီကိုရီးယားကတော့အဲ့လိုမဟုတ်ဘူးကိုရီးယားကတော့ကျောင်းကြီးကိုရေးသွင်းကျောင်းကြီးကိုသွင်းပြီးတော့မှကျောင်းခေါ်စာချပြီးတော့မှဒီ channel process တွေကဆက်လုပ်သွားတာဖြစ်ပါတယ်အဲ့ဒီကတော့ဂျပန်နဲ့ကိုရီးယားနဲ့ကွာတဲ့အချက်ဖြစ်ပါတယ်ဒီကိုကစီးပုတ်ကင်နေဒီကျောင်းအင်တာဗျူးတွေအကုန်လုံးအောင်မြင်သွားပြီဆိုလို့ရှိရင်တော့
ဒီကိုရီးယားလုပ်တဲ့ process ကတော့50% 60% လောက်ကတော့ပြီးစီးပြီပေါ့အောင်မြင်ပြီလို့ပြောလို့ရပါတယ်နောက်ပြီးလို့ရှိရင် visa booking ယူရဖြစ်ပါတယ်ဒီ visa booking ကတော့ဒီ sea booking ယူရတော့ခက်ခဲတော့မရှိပါဘူးဒီ visa booking ကတော့နည်းနည်းလွယ်တယ်ပြောဗျာဒါပေမဲ့ visa booking ကတချို့အခါကြီးကြရင်မရလိုက်တာလေးပါလေးလည်းရှိပါတယ်အဲ့လိုလေးလည်းရှိတတ်ပါတယ်ဗျအားကြောင့်မို့ဒီ visa booking ယူပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကတော့ဒီ visa booking ရပြီဆိုလို့ရှိရင်တော့ရန်ကုန်မှာသွားပြီးတော့တန်ရုံးကိုသွားပြီးတော့ visa ထပ်ဝင်ရမှာဖြစ်ပါတယ်။အဲကြောင့်မို့ကျွန်တော်တို့ visa booking ယူပြီးပြီဆိုလို့ရှိရင်ရန်ကုန်ကတန်ရုံးမှာသွားပြီးတော့ visa ဝင်ရမှာဖြစ်ပါတယ်။အဲဒီ visa ဝင်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့က visa result ကိုတန်ရုံးကကိုယ့်ဒီ visa အောင်တယ်မအောင်ဆို decision ချနေတဲ့တော့ဒီမှာဒီ visa result ကိုစောင့်နေမှာဖြစ်ပါတယ်။ visa result ကလည်းကျွန်တော်တို့ website ထဲမှာဝင်ပြီးတော့စစ်လို့ရပါတယ်။ visa result ထွက်တယ်မထွက်ဘူးဆိုတာကကျွန်တော် website ထဲဖုန်းထဲကပြီးလှမ်းပြီးတော့စစ်လို့ရပါတယ်။အဲဒီအချိန်မှာတော့ကိုကဒီကိုရီးယားစာရေးလေ့လာနေမယ် visa result စောင့်နေနေဒီဘာသာတရားလေးတွေလုပ်မယ်ကိုနဲ့သက်ဆိုင်ရာဘာသာတွေအဲ့လိုမျိုးလေးကိုကစူးစမ်းလေးလုပ်မယ်ဒီသားစုနဲ့ကောင်းကောင်းမွန်မွန်လေးပျော်ရွှင်နေမယ်ဆိုလို့ရှိရင်တော့ဒီ visa result ကတော့အေးဆေးသေးတာပဲကိုကလည်းကိုစိတ်အေးနားကြီးဖြတ်သန်းလိုက်ပါအဲ့ဒါဆိုရင်တော့ဒီ visa result စောင့်နေတဲ့အချိန်ခါမှာဆိုလို့ရှိရင်ကိုကကောင်းကောင်းလေးကိုကိုရီးယားစာဖိလုပ်ထားမယ်ဘာသာတရားလေးတွေလည်းဖိလုပ်ထားမယ်ဆိုလို့ရှိရင်တော့ visa result တွေကောင်းလာနိုင်ပါတယ်အားလုံးသိကျင်နေကြတဲ့ကိုရီးယားကိုသွားလို့ရှိရင်ဘယ်လောက်ကုန်ကျစရိတ်ရှိလဲဆိုလို့ရှိရင်ကျွန်တော်ပြအပြင်ပြောပြရမယ်ဆိုလို့ရှိရင်ဒီကိုရီးယားကိုသွားမယ်ကုန်ကျစရိတ်က300ကျားနေပြီးတော့400ကျားတော့ပြပြီးကုန်ပါတယ်ဒါကတော့ကိုရီးယားနဲ့ဂျပန်တွေကတော့အတူတူရှိပါတယ်ဒီထက်ကုန်တဲ့လူတွေလည်းရှိပါတယ်ပြအပြင်ကတော့300နဲ့400တော့အပေးစီကိုကုန်ပါတယ်နောက်ပြီးတော့ဒီ visa အောင်နေမအောင်ဆိုတဲ့နေရာမှာသူ့နေရာနဲ့သူရေးပါတဲ့အရာတစ်ခုကချိုးမန်းနီးပါချိုးမန်းနီးကကျွန်တော်တို့ဘယ်လိုထည့်ရလဲဆိုလို့ရှိရင်ကျွန်တော်တို့ကတော့340အနည်းဆုံးထည့်ပြီးတော့ပြရပါတယ်အဲ့ဒါကိုမှကျွန်တော်အကြံပေးချင်တာကတော့ချိုးမန်းနီးကိုလူများကြီးကတော့အနည်းဆုံး6လပြကြပါတယ်ဒါပေမဲ့ကိုကငွေရေးများအဆင်ပြေခဲ့မယ်ဆိုလို့ရှိရင်8လတစ်နှစ်လောက်ထားလိုက်ရင်တော့ဒီ visa အောင်တဲ့ chance တွေကပို့ပြီးတော့များလာမှာဖြစ်ပါတယ်ဒီချိုးမန်းနီးဆိုလို့ရှိရင်ဒီ340အနည်းဆုံးမှာကိုကတက်နိုင်လို့ရှိရင်မပို့ပြလိုက်တာတို့ချိုးမန်းနီးတက်တန်းကိုအသေးအများကြီးထားလိုက်တာတို့8လတို့တစ်နှစ်တို့ထားလိုက်တာလို့ဆိုရင်တော့ visa အောင်တဲ့ chance တွေကများလာနိုင်ပါတယ်။ဥပမာကျွန်တော်ချိုးမန်းနီးထည့်ရတဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပါမယ်။ချိုးမန်းနီးထည့်တာကဥပမာတစ်ပတ်ကိုဒီနေ့ဥပမာထားလိုက်ပါဒီတစ်ပတ်မှာတနင်္လာနေ့ကစပြီးထည့်မယ်ဆိုလို့ရှိရင်သူက10သိန်းပက်ရှာလေလေးထည့်ရဗျာ။တနင်္လာနေ့ကို10သိန်းဥပမာအင်္ဂါနေ့ကိုနားမယ်ဗုဒ္ဓဟူးနေ့ဆိုလို့ရှိရင်10သိန်းအဲ့လိုလေး10သိန်းပက်ရှာလေထည့်မယ်။ကြာပြီးနေ့နားမယ်။တောက်ကြနေ့ဆိုလို့ရှိရင်15သိန်းဥပမာဗျာ။အဲ့ဒါနဲ့နောက်တစ်ပတ်ရောက်သွားပြီနောက်တစ်ပတ်ရောက်သွားပြီတနင်္လာနေ့နားမယ်။အင်္ဂါနေ့ဆိုလို့ရှိရင်အဲ့လိုမျိုး9သိန်းတို့နောက်လို့ရှိရင်ဗုဒ္ဓဟူးနေ့နားမယ်။နောက်လို့ရှိရင်ကြာတာပြီးနေ့ကျရင်17သိန်းတို့အဲ့လိုလေးပက်ရှာလေလေးထည့်သွားမှာဖြစ်ပါတယ်။အဲ့လိုမျိုးကြီးထိန်းနေမှာချိုးမန်းနီးလေးကို340အနည်းဆုံးဖြစ်အောင်ထည့်မယ်။နောက်လို့ရှိရင်340ကိုကတက်နိုင်ရင်များပြီးတော့ပြလို့လည်းရပါတယ်။များပြရလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဗျ။အဲ့လိုချိုးမန်းနီးကအသေးထားတဲ့တက်တန်းရဲ့ချိုးမန်းနီးများပြနိုင်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေတာဖြစ်ပါတယ်။လူများကြီးအထုပ်တွေဆိုပြောပြပါမယ်။ကျွန်တော်အထုပ်ကတော့အများဆုံးက3သိန်း5သိန်းကအကောင်းဆုံးပါပဲ။အထုပ်မပြရင်လည်းဒီချိုးမန်းနီးကနည်းနည်းလေးတားကြီးအတိတ်ပဲမရှိဘူးလို့ထင်ပါတယ်။အဲဒါကြောင့်မို့ကိုကဒီချိုးမန်းနီးကကိုကဒီငွေကြီးကိုပိုင်ဆိုင်နေပေါ့ဗျာ။ဒီငွေလိုကြီးကိုပိုင်နေပေါ့။ဒီအကြီးနေပြီးတော့ထုတ်ပြီးတော့အသုံးဆွဲရတွေလုပ်တယ်ပေါ့။အဲ့လိုမျိုးအနေထားမျိုးပြချင်တယ်ဆိုလို့ရှိရင်တော့ဒီ2သိန်းလေးထုတ်လိုက်3သိန်းလေးထုတ်လိုက်အများဆုံး5သိန်းလောက်ပဲဗျာ။စုစုပေါင်း5သိန်းလောက်ပဲထုတ်ပြလိုက်ပြီးတော့နည်းနည်းလေးထုတ်ပြတာလေးပို့ပြီးကောင်းပါတယ်။အဲ့လိုထုတ်ပြီးလို့ရှိရင်ပြန်ထည့်အဲ့လိုလေးပေါ့ဗျာ။အဲ့လိုလေးအထုပ်ကတော့တစ်ကြောင်းလောက်ပြလိုက်ရင်တော့ပို့ပြီးအဆင်ပြေပါတယ်။ချိုးမန်းနီးအတွက်ဘဏ်ကတော့ကျွန်တော်တို့များပြကြတော့ KBZ ကမ္ဘောဇဘဏ်ကိုပြကြတာဖြစ်ပါတယ်။တခြားဘဏ်တွေလည်းပြကြပါတယ်။ ARD ဘဏ်တွေပါလေ။ဒါပေမဲ့ကျောင်းသားအများစုပြကြတာတော့ဒီကမ္ဘောဇဘဏ်ကတော့ဒီချိုးမန်းနီးနဲ့ပတ်သက်ပြီးလို့ရှိရင်မြန်မာကျောင်းသားအများစုပြတဲ့ဘဏ်ဖြစ်ပါတယ်။ဒီချိုးမန်းနီးကောက်ဖွင့်တော့မယ်ဘဏ်ကောက်ဖွင့်တော့မယ်ဆိုလို့ရှိရင်ဘယ်လိုဖွင့်ရလဲဆိုလို့ရှိရင်ဒီအတော်ကထည့်ပေးရဖြစ်ဖြစ်အခုမိဘထည့်ပေးရဖြစ်ဖြစ်ကျောင်းသားနာမည်နဲ့ပဲဖွင့်ရမှာဖြစ်ပါတယ်။ဒါမှသွားပြီးတော့ special account ဖွင့်ခြင်းလို့ပါဆိုပြီးကမ္ဘောဇဘဏ်မှာသွားပြီးတော့ special account ကိုဖွင့်လိုက်ပါကိုကျောင်းသွားမဲ့ကျောင်းသားနာမည်နဲ့ special account ဖွင့်လိုက်ပါအဲ့ special account ကိုဒီကိုသုံးပြုနေတဲ့ KPA တွေပါနေလုံးဝရှိလို့မရပါဘူးအဲ့ဒါကတော့လုံးဝသတိထားမယ့်အချက်ပါစာအုပ်ကတက်ပဲဒီ KPA တွေနဲ့သွားပြီးတော့ရှိလို့အဆင်မပြေပါဘူး KPA တွေနဲ့သွားရှိလိုက်မယ်ဆိုရင်ကိုငွေလဲတဲ့ history တွေနဲ့ရောသွားမှာဆိုတဲ့အတွက်ကြောင့်ပါသွားမဲ့ကျောင်းသားရဲ့နာမည်နဲ့ special account ကိုကမ္ဘောဇမှာသွားပြီးဖွင့်လိုက်ပါဖွင့်ပြီးတော့မှအဲ့ account နဲ့အဲ့စာအုပ်ထဲကိုအဲ့ account ထဲကိုငွေကိုဖြည်းဖြည်းချင်းကြုံမြပြောသားတဲ့အတိုင်းထည့်သွားပြီးပါအဲ့ဒါတော့ show money အတွက်ဒီအသုံးဝင်တဲ့အချက်လေးဖြစ်ပါတယ်ဟုတ်ပြီကိုကဗီဇာတွေပါအောင်ပြီးသွားပြီဆိုလို့ရှိရင်တော့ show money ကိုဘယ်ချိန်မှထုတ်လို့ရမလဲဆိုလို့ရှိရင်ဒီတန်ရုံးကိုကိုက passport ကိုထားခဲ့ရဗျာဒီမှာဗီဇာဝင်တော့ passport တွေပါထားခဲ့ရဆိုလို့ရှိရင်အဲ့ဒီ passport ကိုတန်ရုံးကထုတ်ပြီးတော့မှပဲ show money ကိုထုတ်တာလုံးဝ safe ဖြစ်ဆုံးပါဒါကတော့ကျွန်တော်တို့ show money ကိုဘယ်ချိန်မှထုတ်လို့ရတယ်ပြန်ထုတ်လို့ရတယ်ဘဏ်ထဲကနေပြန်ထုတ်လို့ရတယ်ဆိုပြီးမေးကြတဲ့လူတွေအတွက်ပါကဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့ကိုရီးယားကကြောင်းလျှောက်တာနဲ့ပတ်သက်ပြီးလုံးဝအခြေခံလုံးဝမသိတဲ့လူတွေအတွက်ကိုကျွန်တော်အခြေခံနေစပြီးရေးပူတာအကြမ်းမြင်လေးပြပြပေးသွားဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကဒီကိုရီးယားကိုကြောင်းလျှောက်တာနဲ့ပတ်သက်ပြီးတော့လုံးဝစိတ်နေတဲ့လူတွေလုံးဝမသိသေးတဲ့လူတွေအတွက်အကျိုးရှိမယ်လို့ထင်ပါတယ်အားကြောင့်မို့ဒီကိုရီးယားနဲ့ပတ်သက်ပြီးတော့အကြောင်းအရာကြီးသိကျင်လို့ရှိရင်ကျွန်တော်ကောင်လေး like and follow လုပ်ထားပေးကြပါကျွန်တော်အများကြီးတင်ဆက်ပေးဖို့ရှိပါတယ် see you bye bye